ထက်ထက်ရဲ့ဖက်ရှင်နဲ့စင်တူလိုက်ဝတ်ခဲ့တဲ့နှိုင်းရှင်မြင့်မှုမင်္ဂလာပါပြိဿကြည်ရေဇပ်ပုတ်တရုတ်ဆောင်တွေထဲမှာပွဲရှာနိုင်ဆုံးဇပ်ပုတ်ကိုပြောပါဆိုရင်ပြိဿကြည်ကဘသူ့ကိုပြင်းမြင်မိပါလဲခင်ဗျာတစ်ချိန်ကမြန်မာဗီဒီယိုဇာတ်ကားတွေထဲမှာဇပ်ပုတ်ဇာတ်ရံမင်းသမီးတငယ်ချင်းငန်းတွေများစွာရိုက်ကူးခဲ့ရတဲ့နှိုင်းရှင်မြင့်မှုကိုတော့သိကြမယ်ထင်ပါတယ်နော်စားစရာမရှိရင်ပြိဿကထမင်းလာမကြွေဘူးဒါရိုက်တာခေါ်ရိုက်မှထမင်းစားရမှာပြိဿကထမင်းရှင်မဟုတ်ဘူးလို့ပြောခဲ့တာကြောင့်ပြိဿများရဲ့မျက်မုံကျိုးခြင်းကိုခံခဲ့ရပါတယ်ထိုအချိန်ကဘသူမှဇာကားခေါ်မရိုက်ခဲ့လို့ထမင်းစားဖို့တောင်းပိုက်ဆံမရှိဘူးဆိုကငိုယိုပြီးအင်တာဗျူးမှာဇာနာပြခဲ့ပါသေးတယ်ကိုဗစ်ကာလမှာတော့လိုက်စေးတွေစတင်ရောင်းချခဲ့ပြီးနိုင်ရှင်မြင့်မှုတစ်ခေတ်ဖြစ်လာခဲ့ကဘသူကနာမည်ပေးလိုက်လည်းမသိပေမဲ့လိုက်စေးကွင်းဆိုပြီးနာမည်ကြီးလာခဲ့ပါတယ်ဒီလိုနဲ့ကန်တဲ့လာချိန်မှာတော့အလုတ်တွေဇဲတိုက်လို့ရပြီးလိုက်စေးတွေဇဲတိုက်ရောင်းရကငွေကြေးအတန်အသင့်ရှိလာခဲ့ပါတယ်ဟိုတနေ့ကပြုလုပ်တဲ့တီတာစိန်ရွှေရတနာဆိုင်ဖွင့်ပွဲမှာတစ်ချိန်ကအရန်အောင်မြင်ခဲ့တဲ့မင်းသမီးကြီးထက်တဲ့မိုးဦးရဲ့ရွှေစင်ရွှေဆိုင်ကြောညာတဲ့ဖက်ရှင်ကိုအတူခိုးကချုပ်ခဲ့တာကြောင့်ပြိဿတွေရဲ့ဝေဖန်မှုကိုခံခဲ့ရပါတယ်။ဒါနဲ့ပတ်သက်ပြီးနိုင်ရှင်မြင့်မိုးကမားထက်ရဲ့ကြောညာတဲ့ကဖက်ရှင်လိုမျိုးအုတ်ထုံးနဲ့ဝတ်ချင်တာကြောင့်ဒီဒီဇိုင်းကိုဒီဇိုင်နာစီအပူကပ်ပြီးချုပ်ထားတဲ့ဝတ်စုံမှာဒီရွှေရောင်ဝတ်စုံကအစတွေကလည်းဝယ်ရတာခက်တာကြောင့်ဒီဇိုင်နာတောင်းကောင်းမှုခဲ့ရပါတယ်တီရာဆိုင်ရဲ့ဖက်ရှင်ရဲ့နိုင်ရှင်ရဲ့ဖက်ရှင်ရဲ့ပေါင်းဆက်ပြီးကိုတာဝန်ယူထားတဲ့အလုပ်လေးကိုစမ်းသိအောင်လုပ်ပေးနေတာကြောင့်ဆိုတဲ့နိုင်ရှင်ရဲ့အလုပ်ပေါ်ထားတဲ့စေတနာကိုအလုပ်ရှင်တွေသဘောကျမှာဆိုပြီးပြောပြလာခဲ့ပါတယ်အခုလိုမားထက်ဒီဇိုင်းကိုလိုက်အတူခိုးခဲ့တဲ့အပေါ်ပြိဿတွေကမလိုက်မဖဲလိုက်အတူဝတ်တဲ့ဖက်ရှင်ကျိန်သာမိနေတာလားဘသူကမြောက်ပေးလိုက်တာလဲဆိုပြီးစသည်ဖြင့်စနောင်နေခဲ့ကြပါတယ်ပြိဿကြီးကရောမားထက်ရဲ့ဖက်ရှင်နဲ့နိုင်ရှင်မြင့်မို့လိုက်ဖက်တယ်ထင်လားဆိုတာကွန်မန့်မှာမှတ်ချက်ပေးခဲ့ကြပါဦးနော်ဒီနေ့ဗီဒီယိုလေးကိုအဆုံးထိလိုက်ကြည့်ပေးခဲ့တယ်ပြိဿတယောက်ချင်းစီတိုင်းကိုလည်းထူးပင်ကျေးဇူးတင်ရှိပါတယ်ဒီဇိုင်နာအပူကတ်ထားအောက်ထောက်နဲ့ဝတ်ချင်တယ်ဘာဖြစ်လို့လဲဆိုတော့လို့နိုင်ရှင်လေးလို့ဟိုမတ်ထက်ထက်မို့ဦးလေးမတ်ထက်လေးအပပန်တော့ဟာမျိုးလေးလိုမျိုးပေါ့နော်မတ်ထက်ကိုအရန်ချစ်တော့ပပန်တော့ဟာလေးလိုမျိုးလေးနည်းနည်းလေးဝတ်ချင်တယ်အဲ့ဒါလေးကိုနည်းနည်းလေးနည်းနည်းလေး version လေးပြောင်းပြီးပဲချုပ်ပေးနော်ဆိုတော့ဒီဇိုင်နာလည်းချုပ်ပေးတယ်ဒါပေမဲ့အစတွေကကျတော့ဝယ်ရအရန်ခတ်တယ်ဒီဇိုင်နာကောင်းမှုနေfashion နဲ့ anithira ရဲ့ဆိုင်ရဲ့ပစ္စည်းတွေရဲ့ fashion ရဲ့ကိုယ့်ရဲ့အဝတ်အစား fashion ရဲ့ makeup သဘင်ရဲ့ fashion ရဲ့ပေါင်းပြီးတော့အဲ့လိုကိုတောင်းဝင်ယူထားတဲ့အလုပ်ကလေးကိုအဲတနေ့နဲ့တနေ့ပို့ပြီးတော့စမ်းသစ်အောင်တိတိကျကျလေးလုပ်ပြခြင်းအဲ့တော့သမင်တူလေးတွေအရန်ဝယ်ဝယ်တော့အဲ့သမင်တူလေးကတောင်းတောင်းဘယ်သူမှတိတ်မဝယ်ဘူးကြိလိုက်တာနဲ့သူကအတော်လေးဟိုမှာအလံအကောက်လေးအဲ့ဒါကိုနိုင်ရှင်မိတ်ကက်ဆေးကအလံအနမ်းကနေပြီးတော့ဒိုင်နာပုံစံလေးသူကပုံသွင်းပေးတာပုံသွင်းပေးနေသူကဒိုင်နာပုံစံလေးဖြစ်နေတာဒီသမင်လေးကအဲ့ဒါကိုနိုင်ရှင်ကနေပြီးတော့ဓပုံတင်တဲ့အခါလဲကြရကြရောဟောဂျေးမီရဲ့တချင်ကိုကြိုက်တော့အင်္ဂလန်ကဘီယင်မာကြီးအောင်ကျွေသွားမယ်ဆိုပြီးတော့ကပ်ရှင်တက်လိုက်တာအဲ့သူတို့ကသူတို့ဒိုင်နာတွေဒိုင်နာတွေဖြစ်ကုန်เนี่ยมาตะบัดตะคาซิซ่าเนี่ยรอบต่อไปจ่ายบ่ลงอ่ะมั้ยรอบต่อไปจ่ายบ่ลงอ่ะเจ๊สุบาရှင်ฮะ